ကျွန်တော်တကယ်သိရှင်တဲ့ပညာဆိုတာပါလေပညာဆိုတာဘာလဲအဲ့ဒီကနသိရှင်တဲ့ပညာဆိုတာလူသားတစ်ယောက်မှာဘာကြောင့်အရေးကြီးတယ်လဲအဲ့ဒီကနသိရှင်တဲ့ပညာဆိုတာဘာလဲဆိုတော့ခုနခင်ဗျားမေးလိုက်တဲ့ပညာဆိုတာဘာလဲပညာဒီလူသားရဲ့ဘဝအထွတ်ဘာကြောင့်အရေးကြီးတယ်လဲဆိုပြီးခင်ဗျားမေးလိုက်တဲ့မေးခွန်းလေးကတော့တော်တော်ကောင်းတဲ့မေးခွန်းပါအလိုင်ကွမ်တဘေရိုနေကောင်းလားကျွန်တော်လည်းနေကောင်းတယ်ကျွန်တော်ရဲ့လက်စားအိပ်ပါတော့ဆရာကြီးနေကောင်းလားအလ်ဟမ်ဒူလ illah နေကောင်းပါတယ်ဆရာနာမည်ကနသိရှင်တဲ့နာမည်ကနပြောလို့ရမလားဆရာကြီးကျွန်တော်နာမည်ကကြတော့မိုဟာမက်အလ်ဖတ်ပါကျွန်တော်မမိကွင်းလေးနဲ့ရှိတယ်မေးစရာလေးမိကွင်းလေးနဲ့ရှိတယ်ကျွန်တော်မေးလို့ရမလားဆရာကြီးရပါတယ်မေးလို့ရပါတယ်ကျွန်တော်တကယ်သိရှင်တဲ့ပညာဆိုတာဘာလဲပညာဆိုတာဘာလဲအဲ့ဒီကနသိရှင်တဲ့ပညာဆိုတာလူသားတစ်ယောက်မှာဘာကြောင့်အရေးကြီးတယ်လဲအဲ့ဒီကနသိရှင်တဲ့ဆရာကြီးကျွန်တော်ရှင်းပြလို့ရမလားဆရာကြီးအင်ရှာအလ္လာဟ်ကနရှင်းပြလိုက်ပါပညာဆိုတာဘာလဲဆိုတော့ခုနခင်ဗျားမေးလိုက်တဲ့ပညာဆိုတာဘာလဲပညာဒီလူသားရဲ့ဘဝအထွတ်ဘာကြောင့်အရေးကြီးတယ်လဲဆိုပြီးခင်ဗျားမေးလိုက်တဲ့မေးခွန်းလေးကတော့တော်တော်ကောင်းတဲ့မေးခွန်းပါပညာဆိုတာကဒီလိုအရာတစ်ခုပါပဲဥပမာဆိုပါစို့ကျွန်တော်ဒီနေရာမှာပဲနေပြီးတော့ကျွန်တော်အိမ်ထဲမှာပဲနေပြီးတော့ဟိုလေခွေးကျွန်တော်မှလေခွေးနဲ့ရာခင်းတွေရှိတယ်အဲ့မှာဘာဖြစ်မလဲဘာမဖြစ်ဘူးလဲဘာဖြစ်နိုင်လဲဆိုတာကိုကျွန်တော်ကြိုထင်ခန့်မှတ်မျော်မှန်းနိုင်တဲ့အရာတစ်ခုပါပဲအမှန်ကိုခွေးချနိုင်တဲ့အရာတစ်ခုပါပဲပညာဆိုတာအဲ့ဒါကြီးပါပဲအဲ့တော့ပညာဆိုတာလူသားရဲ့ဘဝအတွက်ဘာကြောင့်အရေးကြီးတယ်လဲဆိုတာဆိုလိုချင်တာတချို့စကားပုံလဲကျွန်တော်ကြားဖို့ပါတယ်ပညာမရှိတော့သူဒီနေမရှိတော့ခဘာနေတူတယ်တဲ့ပညာမရှိဘူးဆိုလို့ရှိရင်သူ့ဘဝမှာဘာအလေးမှမရှိဘူးသူ့ဘဝမှာဘာအလေးမှမရှိတော့ဘူးသူကမျက်လုံးရှိရတာနဲ့မျက်ခမ်းနေတဲ့သဘောမျိုးပဲဘာဖြစ်လဲမျက်လုံးကရှိရတာနဲ့သူကဘာမှမမြင်ဘူးသူကမျက်လုံးရှိတယ်မလားမျက်စိရှိတယ်မလားရှိတယ်ဒါပေမဲ့သူကဘာမှမမြင်ဘူးပညာမရှိဘူးဆိုလို့ရှိရင်သူဘာမှမမြင်တော့ဘူးတကယ်လို့လူသားတစ်ယောက်ရဲ့ဘဝမှာအဆဆအရာရာကိုသိချင်မြင်ချင်တက်မြောက်စေခြင်းပညာဆိုတဲ့အရာလေးကိုအင်မတန်မှလိုအပ်တယ်အဲ့ပညာဆိုတာတကယ်လို့အဲ့လူသားတွေကအမှန်ကိုမခွေးချနိုင်ဘူးဆိုလို့ရှိရင်သူဘဝမှာဘာမှအောင်မြင်မှုရှိမှာမဟုတ်ဘူးသူအမြဲတမ်းဘာဖြစ်မလဲအမားတွေနဲ့ပဲတတ်တွေ့မယ်အမားတွေနဲ့ပဲသူ့မှာအမြဲရင်ဆိုင်ရတော့မှာဖြစ်တယ်အဲ့အမားနေပြီးတော့သူကအမားပေါင်းများစွာလုံရင်နဲ့ပဲသူအမှန်တရားကိုတဖြည်းဖြည်းရရှိမှာဖြစ်တယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုးနောင်တတွေအဲ့လိုမျိုးအရေးအခက်တွေနဲ့မကြုံရအောင်ပညာဆိုတဲ့အရာလေးကိုငင်အချင်းချင်းစိန်ပေါ့နော်ဘယ်လိုခေါ်မလဲချင်းချိခိုင်လုံလာစိုက်ရမည်တဲ့ဘာလို့ဆိုတော့အခုသားတို့သမီးတို့ရဲ့ဘဝကကြတော့ဘယ်ဘဝလဲဘာဘဝလဲအခုကပညာသင်စီဖို့ရမယ်ဘဝပဲရှိတော့တယ်ဒီဘဝမှာဒီအချိန်နေမှာမိဘတွေရဲ့စီကလည်းအတောက်အပံ့ရားနေတဲ့အချိန်မှာဥပမာဆိုပါစို့တားတယောက်ကမင်္ဂလာဆောင်လိုက်ပြီအိမ်တော်ကြလိုက်ပြီဆိုတော့မိမတော့ရောက်သွားပြီခလေးလေးတယောက်ရနေပြီမိဘတွေစီကသွားပတ်စံတောင်းရင်ပတ်စံပေးမလားမပေးတော့ဘူးကိုအဲ့လိုကိုသွားလို့ကိုမိမကိုရှာကျွေးဒီလိုပဲပြောမှာအခုကြတော့အမေပတ်စံမရှိဘူးမိုးမရှိဘူးဖက်လိုတယ်အင်ဂျီလိုတယ်ဥပမာအဆရှိတဲ့ဖြစ်အဲ့လိုမျိုးမိဘတွေစီကတောင်းလိုက်လို့ရှိရင်မိဘတွေကပေးနေတာဘာလို့ဘာကြောင့်ပေးနေတာလဲမိဘတွေကအခုဘဝလက်ရှိနေတဲ့ဘဝလေးကကြတော့ပညာသင်ယူပညာစီဖို့မှင့်ဘဝဖြစ်တဲ့အတွက်ကြောင့်အဲ့ဒါကြောင့်မလို့မိဘတွေကလည်းအတက်နိုင်ဆုံးတောက်ပံ့ပေးနေတယ်ဒီဘဝလေးမှာကြတော့ဒီပညာဆိုတဲ့ဟာကိုလေးလာစီဖို့မှုမလုပ်ဘဲနဲ့တပြင်းလူသားတို့ဟိုလမ်းမှာဟိုတော့မှတော့မြေတထုဟိုပြီးတော့ဘာရထင်းတဲ့ထမ်းဟုတ်တယ်မလားကူလီတွေလို့ပေါ်ထားတဲ့အလုပ်တွေလို့ဟုတ်တယ်မလားဒီအလုပ်တွေမလုပ်ရဘူးပေါ့ပညာရှိမယ်ဆိုလို့ရှိရင်ပညာရေးကိုအသုံးချပြီးတော့ကိုဘဝရဲ့အသက်မွေးဝမ်းကြောင်းလုံးငယ်တစ်ခုကိုလုံနိုင်မဲ့အနေအထားရှိအောင်ပညာကိုရှာရမှာပညာရှာနေစဉ်ပညာရှာပမာတဒေါင်းစာပညာရှာပမာတဒေါင်းစာပညာရှာနေစဉ်တဒေါင်းစာလို့ဖြစ်ရမယ်အိမ်တိုင်းတ
တကားဝမှာသွားရမယ်ဟိုဆရာဒီပညာတော်နေတယ်အဲ့ဒီဆရာဟာငါမကြိုက်ဘူးကွာအဲ့ဆရာသူ့စစ်သွားငါမသိတော့ဒီလိုမဖြစ်ရဘူးပညာရှာမြင့်လို့ချင်းအဲ့ဒီဆရာဒီဘလောက်ပဲစိုးသွမ်းဒီဖြစ်စေအဲ့ဒီနေရာမှာအဲ့ဒီဆရာစီသွားပြီးတော့ဆရာဒီအရာလေးကိုဘယ်လိုသိတယ်လဲဘယ်လိုဖတ်တယ်လဲဆိုပြီးတော့တင်ယူရမှာတင်ယူရမယ်အကြောင်းကကို့အပိုင်ပညာကိုစီဖို့ရမယ်အပိုင်ကတရောင်းစာပမာဖြစ်ပြီးတရောင်းစာပမာလို့တော့ရှာမှပညာကိုရရှိမှဖြစ်တယ်ရှင်းတယ်နော်ဟုတ်ပါပြီ